မင်းနာမည်ဘယ်လိုခေါ်လဲမလေးစုဘုတ်ဟဲ့ဘလို့နာမည်ကစုဘုတ်တယ်လားဟုတ်ဒီလိုပဲခေါ်ကြတယ်အမေပိုက်ထဲမှာကျွန်တော်နေတုန်းကကျွန်တော်ကစုဘုတ်ရဲ့ကြီးစားချင်နေလို့အဲ့ဒီလိုခေါ်ရတယ်နာမည်ကလည်းစုဘုတ်ပဲလားမဟုတ်ရံပြေမင်းဘယ်ကလာတာလဲမြစ်ချီမြစ်ချီဆိုတာအေယာဝတီမြေတစ်ဖက်ကမ်းမှာရှိရဆိုတာကိုတော့အမေပြောပြောနေတဲ့ပြင်မြချီကြားဘူးနေခဲ့သည်မြေချေဘက်မှာအမေတို့မိတ်ဆွေတွေရှိသည်ဟုလဲဆိုသည်လူကြီးတွေနဲ့တူတူလာတာလားသူကခေါင်းခါပြသည်ဒါဆိုမင်းတယောက်ထဲလာတာလားခလေးကမဖြေပဲငုံမဲ့မဲ့လေးဖြစ်လာကကျွန်တော်ဗိုက်စားတယ်အမဟုပြောရင်နှစ်ချေရှုံးလိုက်ပုံကလေးကိုမြချေတနာသွားမိလေသည်သူခမားတော်တော်ဗိုက်စားနေပုံမဲဒါဆိုမင်းခုနကငိုတာဗိုက်စားလို့ငိုတာလားခလေးကခေါင်းလေးတစ်ဆက်ဆက်နှိမ့်ပြလိုက်ပါသည်ကဲကဲလားမင်းကိုမုတ်ရှင်လိုက်ကြွေမဲမြကြီးကမေးချက်ရှိတာနောင်မှာထက်မယ်မြီကိုတွေးကစူဘိုရဲ့လက်ကိုလှမ်းဆွဲပြီးမော့ဆန်ရှာရင်ဆက်လျှောက်လာခဲ့သည်ဘယ်နားမှာဘာဆန်ရှိသည်ဆိုတာကိုတော့မြကြီးအလွတ်မရပြီမြကြီးကိုယ်တိုင်လည်းမျက်စိလည်းနေကလှဲဝိုင်းစီပြန်တော်ဘူလန်းကိုရှာမတွေ့သည်ဒီကလေးကိုသူ့ဘာသာဒီတိုင်းထားရခဲ့ဖို့လည်းစိတ်မပြောင်းနိုင်ပြီမြကြီးဒီကလေးကြီးလက်ကလေးကိုဆွဲကမော့ဆန်ရှာရင်ရှောင်နေခဲ့သည်မော့ဆန်ကိုရှာရမလို့မမငွေနဲ့မမညူကိုလည်းရှာရသည်ဒီကလေးကိုဘယ်ကိုပို့ရမယ်ဆိုတာကလည်းစဉ်းစားလာမိသည်လှဲဝိုင်းစီခေါ်သွားပြီးလူကြီးတွေကိုအကူအညီတောင်းရင်းကောင်းမြည်ထင်သည်မြကြီးကရှောက်ရင်းရှောက်ရင်းနဲ့မေမွင်းကအထမ်းတွေကိုလှမ်းမြင်လိုက်ရသဖြင့်ကလေးကိုပြန်ခဲ့ခြင်းမီမောင်လေးမွင်းကကြိုက်လားစားမလားသူကမွင်းကအထမ်းစီကိုဆရာထက်တန်စွာကြည့်ရင်ခေါင်းတစ်ဆက်ဆက်ညှိပြလိုက်သည်ပြီးတော့မြကြီးခိုက်ထားသည်သူ့လက်ကလေးကိုဖြုတ်ပြေးကမွင်းကတက်စီတော့ပြေးသွားသည်အထမ်းတွေရှိကခုံပုတ်ကလေးမှာထိုင်ရင်ဦးလေးမွေးကနှစ်ပွဲပေးပါဟုလက်နှချောင်းထောင်ကပြောလိုက်ပြီးမှဇက်ကလေးပုကမြကြီးဘက်သို့လှည့်ကြည့်လိုက်သည်အမကျွန်တော်ကိုဘယ်နှစ်ပွဲကျွေးမှလဲဗျဟုလှမ်းမိလိုက်သည်မြကြီးကသူ့ပုံစံလေးကိုတနာမိရင်ဆာဆာမောင်လေးကြိုက်တယ်လို့ဆာဟုပြောလိုက်ပြီးမှကိုပစက်အိတ်ကလေးကိုရစ်တထိတ်ထိတ်နဲ့အသာပြန်ဖွင့်ကြည့်မိသည်ပစက်အိတ်လေးတည်တည်လေးထဲမှာအဖေပေးသည့်ခြုံလုံးပုံနဲ့အဖွားထည့်ပေးလိုက်သည့်မဘိုးကိုပေါင်၍ထည့်လာခဲ့သည်ချူလုံးဘိုးကပိုသည့်ပတ်စံနဲ့အဖွားကြီးမဘိုးပေါင်းရင်တော့ဒီကလေးကိုမဝဲကျွေးဖို့လောက်မြည်ထင်ပါသည်အမလာလီလာစားလီစူဘုတ်ကသူ့ဘေးကခုံဘူးကလေးကိုလက်ကလေးနဲ့ပုတ်ပြရင်မြကြီးကိုခေါ်လိုက်သည်မြကြီးကသူ့ကိုပြုံးပြလိုက်ပြီးအမကခုနကမှထမင်းစားပြီးတာစားစားမင်းတော်ဝအောင်စားတပွဲပြီးမှတပွဲစားလီဦးလီသူ့ကိုတပွဲအရင်ထည့်ပေးပါမြကြီးကမွေးကားတဲ့ကိုပါလှမ်းပြောရင်ကလေးဘေးကခုံလေးမှဝင်ထားလိုက်သည်ကလေးကဈေးတဲ့ပြင်းနေသည်မွေးကားပကံကိုမျောလိုက်တကြီးကြီးနေနှက်ခမ်းတောင်မှတေရစလီများစီးကြလာလေသည်အိုးဘယ်ကလေးကငတ်နေပါလေကလေးရဲ့ညာကြီးကကလေးကိုတနာကျနာစွာငေးကြည့်နေလိုက်မိသည်နေဘူးဆက်ကသွားခဲ့လို့လားငကူညူလာလို့တော့မသိအသားကခက်ညူညူခက်ချာချာခြေလေးလက်လေးတွေကလည်းပိန်လေးလာသည်သို့တော့မျက်နှာကလေးကတော့အလွန်ချစ်စရာကောင်းပါသည်မျက်တောင်မဲမဲကောကောလေးတွေဝန်းရံထားသည်မျက်လုံးကလေးတွေကကြည်လင်ဝိုင်းဆက်နေသည်ညာကြီးသည်မိုးရင်းကားကိုအငံမယားစားနေသည့်စူဘုတ်ကိုကြည့်ရင်တစိမ့်စိမ့်တနာလာမိသည်ညာကြီးတို့မိသားစုမှာတော့ညာကြီးကအငယ်ဆုံးဖြစ်၍အခုလိုကိုတက်ငယ်သူကလေးကိုစင်နာငဲ့ညာရသောဆက်ဆံရေးမျိုးမရှိခဲ့ပြီမမငွေတို့ကိုကိုစော်တို့ကိုတင်းနှွဲတို့ကိုညာကြီးတယောက်တည်းပြင်းလာမိတိုင်းညီမကလေးဒါမှမဟုတ်မောင်လေးတယောက်ရှိရင်တိတ်ကောင်းမှာပဲဟုမကြခဏတွေးမိခဲ့ဘူးသည်အခုတော့မောင်လေးတယောက်ကောက်ရပြီဟုဆိုရလိမ့်မလားအိုးဒီလိုလဲပြောမရပါဘူးလीခဏနေသူ့အင်္ဂါလူကြီးတွေပြန်ရှာတွေ့ရင်ထည့်ပေးလိုက်ရတော့မှာပဲမဟုတ်လားမြကြီးကခလေးနားမှာထိုင်နေရင်ဟိုဟိုတီတီကြီး၍မမငွေတို့ကိုရှာနေမိသည်မိုးရင်းကားဆိုင်အနီးနားမှာတော့အနှဲငယ်လူရှင်နေသည်လူကြားတဲ့တိုးလျှောက်နေတုန်းကသာနှွေးသလိုထင်ရပေမဲ့အခုကျတော့လဲချမ်းစစ်စိတ်ကလေးဖြစ်လာပြန်သည်နေခက်မြင်းထွက်လာပြီးဖြစ်တော့လဲရာသီဥတုကအေးနေစေလေကလေးများတိုက်လင်ပြင်းစိတ်ငနဲ့ချမ်းချမ်းသွားတတ်သည်နွေစိုးပူမစုံဖြစ်ကစားစိုးအေးခဲလာသည့်ပကံကြီးရာသီဥတုသည်ညချေးတို့အတွက်တော့အဆန်းတကျမဟုတ်ညဉ့်ညင်စရာလည်းမဟုတ်ချေညချေးသည်ညချေးကိုပေါ်ကအနှွေးတဲ့ကလေးကိုဆွဲစီရင်စူပုတ်ကိုငဲကြည့်မိသည်ခမရချမ်းနေရှာမှာပဲဝိထာသည်ရှာရင်ကြီးပခုံးပြက်ကလေးကပါလာလာလေသည်ညချေးကဒီကလေးကိုအင်ကြီးသူကလေးဝယ်ပေးရင်ကောင်းမလားဟုစဉ်းစားကပဆိုင်ကလေးကိုအတဟာ၍ကြည့်ရပြန်သည်စိတ်ထဲမှာလည်းပါသည်ပတ်စံနဲ့မွေးကားဖို့အင်ကြီးဘူကိုမန်ဆာကပေါင်းတော့တွက်ချက်ကြည့်လိုက်သည်လောက်တော့လောက်မှာပါလိမြကြီးသည်ဟိုဟိုတီတီကြီးရင်မလန်မကန်ကအပုံတဲတွေကိုတွေ့ရလေသည်န
နိုင်ငံခြားကလာသည်ဟုဆိုသောထိုးအင်ဂျီတွေထဲမှာအနှွေးထက်ပြေဝင်နိုင်သည့်အင်ဂျီထူထူလေးတွေပါတတ်လျာစောင်းတဲ့အတွက်ထိုးအင်ဂျီတွေကိုအားကိုးရလေရှိသည်သူကအင်ဂျီအသေးရောင်ဒီဆိုင်တွေကိုချက်ရောင်းတာမျိုးမဟုတ်အဝတ်တွေအလုံးကိုပုံပြီးရောင်းခြင်းဖြစ်သည်မြကြီးတို့ကတော့ထိုးဝစ်စားတွေကိုအပုံတဲဟုသာခေါ်လေရှိပါသည်အမကျွန်တော်ဝပြီစူဘောကြီးအတန်းကြောင့်မြကြီးကအပုံတွေတွေစီကနေညနာခါကသူ့ကိုငဲကြည့်လိုက်ရင်စားလို့ကောင်းလာမလို့ကောင်းတဲ့အမသုံးပွဲတော်စားလိုက်တယ်ဟိဟိဘိုက်ကြီးကိုပူသွားတာပဲခလေးကသူ့ဘိုက်သူပုတ်ကရှဲရင်ပြောလိုက်တဲ့ပြင်မြကြီးကပြုံးမိပြီးမိုးကြီးကတဲ့ကိုပတ်ဆက်ရှင်လိုက်သည်ပြီးတော့ထိုင်ရမထကသူ့လက်ကလေးကိုလှမ်းဆွဲခေါ်လိုက်ရင်မင်းမချမ်းဘူးလားအစောကြီးကလေးကတရင်ကြီးပဲဝတ်ထားတာလားချမ်းတော့ချမ်းတာပေါ့ဝိစီယံမရှိတာကဲလာလာမင်းဘို့အင်ကြီးဝယ်ပြီးမင်းတကယ်လားအေးတကယ်အမမပတ်ဆက်ရှိသေးလို့လားရှိတာပေါ့အမကတထေးလားတထေးတော့မဟုတ်ဘူးပေါ့ဟဲ့ဒါပေမဲ့အင်ကြီးတထေးလောက်တော့ဝယ်ပေးနိုင်ပါတယ်မြကြီးကသူ့လက်ကိုဆွဲကအပုံတဲစီတို့ရှောက်လာခဲ့သည်ခလေးထံမှာတော့တွေးစားကလို့ခက်စိမ့်စိမ့်ခက်ကန်ကန်အမူအရာတွေအစားမြကြီးကိုအားကိုးတွယ်တာပုံကလေးတွေ့လာရသည်ထိုကလေးကိုတနာငယ်ညာမီရင်ကပင်မြကြီးကိုယ်တိုင်မြကြီးရင်းချက်လာသည်ဟုခံစားရသည်အပုံတဲစီရောက်တော့မြကြီးကသူ့အတွက်အင်ကြီးထူထူကလေးတထဲရွေးကဝယ်လိုက်ပြီးသူ့အင်ကြီးပေါ်မှာထပ်ဝေ့ပေးလိုက်ပါသည်သူကသူ့အင်ကြီးကလေးကိုသူ့ငုံကြည့်လိုက်ပြီးမြကြီးကမော်ကြီးကထူဆန်းသောမိကုံးနဲ့မေးလိုက်ပါသည်မမကကြက်စစ်သားလားအေးဘလို့မိကုံးကြီးပါလဲမြကြီးမျက်ခုံးပင့်ကသူ့ကိုကြည့်မိသည်မမကကျွန်တော်မျက်ရည်တွေကိုလည်းတုတ်ပေးတယ်မုံလဲဝဲကျွေးတယ်အဝတ်စားလည်းဝယ်ပေးတယ်လေသူပြောတော့မှနှစ်တန်းတုန်းကတင်ခဲ့ရသည့်ကြက်စစ်သားအကြောင်းတင်ငန်းစာကိုတရိယာသွားကမြကြီးကဟက်ဟက်ပပတ်ကလေးရေမောမိလိုက်သည်ကျက်စစ်သားကဖြီသူတို့ဤမျက်ရည်ကိုတုတ်ပေးကလက်ရလက်ဖြင့်စားကြပေးသည်လက်ဝဲလက်ဖြင့်ဝစ်စီရပေးမိဟုဆိုခဲ့သည်မဟုတ်ပါလားမင်းကကျက်စစ်သားကြောင့်တည်ရပေါ့ကျောင်းမှာစားတင်ရတာလားအိန်းသားကအမကြီးတယောက်ရဲ့စားကြတဲ့ကြားလုံးမှတ်ထားတာအဲ့ဒီအမကြီးကတိတ်ထုံတာဆယ်ကလောက်အော်ချက်နေလဲစားမရဘူးကျွန်တော်တော့သူကျက်တဲ့စားတွေအကုန်ရနေပြီကြည့်ရတာတော့ဒီကလေးကဘဝအချိန်နေနေပန်းပေါ်ရတော့လဲညံကောင်းမဲ့ပုံပဲဟုမြကြီးထင်မိသည်ကလေးလေးတယောက်လိုချစ်စရာကောင်းကြီးကြကားပဲတစ်ချက်တစ်ချက်မှရင်းချက်တယ်လို့လူလေစကားလေးတက်တယ်လို့လို့နဲ့တက်လက်ချက်ချာပုံကလေးကိုလည်းတွေ့ရသည်သူကမြကြီးတို့ရွာကသူနဲ့ရွယ်သူကလေးတွေနေပြီးမတူလာပြီမင်းကြောင်းနေတယ်မဟုတ်လားမောင်လေးဘယ်နှတန်းရောက်ပြီလဲနှစ်တန်းတက်ရှာဒါပေမဲ့အခုထိကြောင်းတက်ရတော့ဘာဖြစ်လို့လဲအိမ်ကကြောင်းထားမပေးလို့လားသူကခေါင်းညက်ပြရင်ငြိမ်သွားသည်ဒီကလေးကသူ့အကြောင်းတွေကိုတိတ်ပြီးပြောချင်မှမရဘူးသို့တော့သူ့အကြောင်းကိုသိရမှမြကြီးကသူ့ကိုဘယ်ပြန်ဖို့ပေးရမလဲဆိုတာသိရမှာပဲမောင်လေးမင်းမမမေးတာကိုမမြန်ဖေးမင်းတီကိုဘသူနဲ့လာတာလဲလူကြီးရဲ့နဲ့လာတာလားလူကြီးရဲ့နာမည်ကဘသူလဲမင်းဖြေမှာလူကြီးရဲ့စီမင်းကိုလိုက်ဖို့ပေးလို့ရမှာကျွန်တော်အဲ့ဒီလူကြီးရဲ့စီမပြန်ချင်ဘူးရောမပြန်လို့ဖြစ်မလားကွယ်မင်းရွယ်နဲ့တယောက်ချွေလျှောက်သွားနေသူများဖက်ခေါ်သွားပြီးရောင်းစားခံရလိမ့်မယ်ကျွန်တော်မမနဲ့လိုက်နေလို့မရဘူးလားမြကြီးမျက်နှာကိုမော်ကြည့်လိုက်ရင်အစနာခံတယ်လို့လေးမိလိုက်သည်ခလေးမျက်လုံးထဲမှာမျက်ရည်ကြီးကလေးဝေ့ဝဲနေအောင်မြင်ရသည်ခတ်တော့ခတ်ပြီးဘလို့လုပ်ရပါမြကြီးသည်ခလေးကိုလည်းတနာမမငွေတို့အမေတို့တွေမြကြီးကိုလိုက်မြားရှာနေမလားဟုလဲစိတ်ပူလာမိသည်မြကြီးကတက်ပြင်းကလေးချမိကမမကလူကြီးမဟုတ်တော့မင်းကိုခေါ်သွားလို့မရအောင်မောင်လေးရဲ့ဒါဆိုမမအိမ်ကလူကြီးကိုခေါ်သွားပေးဖို့ပြောပြပါလားမမခတ်တော့တာပဲဟဲ့မမလည်းလူကြီးရဲ့နေကွဲလာတာဟင်မမလည်းကျွန်တော်လိုပဲလားမြကြီးကစိတ်ရှုပ်ရှုပ်နဲ့ရဲလိုက်မိပါသည်အခုနေသူ့ကိုထားခဲ့ပြီးထွက်သွားလို့ရတော့လဲမြကြီးကမထားခဲ့ရပြန်အမေတို့စီခေါ်သွားပြီးအကျိုးချောင်းပြပြပင်ကောင်းမည်ဟုထင်သည်မြကြီးသည်သူ့လက်ကလေးကိုဆွဲကပွဲစည်တဲ့အတိုင်းတိုး၍လျှောက်လာခဲ့သည်မြကြီးတို့ရောက်သည့်နေရာကဖခင်၏အနောက်ဘက်ပွဲစည်တဲ့ဖြစ်ရာဖခင်၏အရှိတောင်ဘက်မကြီးပင်အောင်ကြီးကလှဲဝိုင်းနေစီရောက်ဖို့အာနန္ဒာဖခင်၏မိကိုဖြတ်၍သွားရမည်ဖြစ်သည်ဖျားရည်မျိုးပေါ်တို့ရောက်လျင်မမငွေတို့မမေတို့နဲ့ပြန်တွေ့ကောင်းတွေ့နိုင်ပြီ။မြကြီးကဖျားအနောက်ဖက်မောဝါမှာဖျားစားတဲ့အတိုင်းရှောက်ရွေ့ဝင်လာရင်ထမင်းပြေဝဲချင်လာတဲ့ဖြင့်သူ့လက်ကိုလွှတ်လိုက်သည်။ပြင်ဝဲပြီးတော့သူ့လက်ကိုပြန်မတွဲမိတော့ပဲခတ်တုတ်တုတ်ရှောက်လာခဲ့သည်။သူကမြကြီးကိုအမိလိုက်လာကမြကြီးဤလုံကြီးစားကိုလှမ်းဆွဲလိုက်ပါသည်။မြကြီးကဟဲ့ကနေအော်ကသူ့ကိုငဲချင်းဟဲ့ဘာလုပ်တာလဲငါလုံကြီးစားကိုမဆွဲနဲ့လေ။မမကျွန်တော်ကိုထားခဲ့မှဆိုလို့ငုံမမဲကလေးပြောလိုက်သည်ခလေးမျက်နှာကိုကြည့်ရင်မြကြီးကတက်ပြင်းချမိလေသည်မြကြီးမှာတော့ဖျားပွဲတွေကိုရောက်ရင်ဘာစားမီဘာဝယ်မီ
မမညိုတို့ကိုဘလို့ပူဇာမီဟုစိတ်ကူးရစ်မိလာခဲ့သည်အခုတော့ခလေးကြလန့်နဲ့စိတ်ပူပန်ကဘာလို့ရမှန်းမသိဖြစ်ရသည်လမ်းလျှောက်နေတာကြပြီးဖြစ်၍ညာကြီးကမောလာကဖယားမောဝမှာရရင်အမောဖြစ်မိသည်ညာကြီးရမိသည့်နေရာမှာဗတရက်စင်တူတော်နဲ့တတဲရှိမောဝနေရာဖြစ်သည်ညာကြီးဘေးမှာရနေသည့်စုဘုတ်ကခေါင်းလေးမောလန်ကမရက်ရွားတော်ကြီးကိုကြည့်နေသည်ထို့နောက်ညာကြီးချင်းရင်မှာဖြတ်ခနဲဒူထောက်ထိုင်ပြီးဖယားကိုအကြိမ်ကြိမ်ဦးချလေသည်သူဦးချသည်မှာ၃လေးချိန်မက၄၅ချိန်မက၈ချိန်လောက်ဦးချပြီးမှဗတ်တက်ပြန်ရက်ခါမြကြီးကိုမောကြည့်လိုက်ရင်မမကျွန်တော်ကိုခေါ်တော့အောင်ဖះမဆူတောင်းလိုက်ပြီးဟိုပြောလိုက်သည်ချက်မထားရနိုင်အောင်တက်နိုင်လုံးတော့ခလေးပါလားမမဖះကဘာဖြစ်လို့မတက်ရက်နေတာလဲဟဲ့အဲ့လိုမပြောရဘူးမရက်ရွားတော့လို့ပြောရတယ်မောင်လေးရဲ့စူဘုတ်ကဖះကိုမောကြည့်ရင်းမေးသဖြင့်မြကြီးကသူ့စကားကိုပြန်ပြင်ခိုင်းရသည်ဖះကရွှေနဲ့လောက်တာလားမမမဟုတ်ပါဘူးဟဲ့တသားနဲ့ထုပြီးရွှေချထားတာပါဖះလက်ကဘာလုပ်နေရလဲမမ။ဩအဲ့ဒါမုဒ္ဒရာလို့ခေါ်တယ်။မမကလူကြီးလည်းမဟုတ်ဘဲနဲ့အကုန်သိတယ်နော်။ဖေဖေပြောပြထားလို့ပါဟဲ့။မမဖေဖေကမမကိုချစ်လား။ချစ်တာပေါ့မင်းဖေရောမင်းကိုမချစ်ဘူးလား။ခလေးကမပြေတော့ကြီး။ရွှေလန်းတက်ကြနေတော့အမူအရာလေးကချက်ချင်းပင်ညှိုးကျသွားခဲ့သည်။ညာကြီးကခလေးမျက်နှာညူညူလေးကိုငုံကြည့်ရင်စင်မကောင်းဖြစ်သွားရတာမို့ခလေးကိုအိုးဘုတ်ဇေဒန်ဘတ်တို့ခေါ်လာခဲ့ပြီအိုးဘုတ်ဆန်ရှိမှရက်လျက်ကဲမင်းကြိုက်တာတခုယူမမဝယ်ပေးမလို့လားအေးခလေးကချက်ချင်းလန်းဆန်းသွားကအနီအောင်ရုပ်ကလေးတယောက်ကိုဖြတ်ခနဲလမ်းယူပြီးအာဘာတရားမှော်လိုက်သည်ညာကြီးကအိုးဘုတ်တွေကိုပတ်ဆက်ရှင်ပေးပြီးခလေးလက်ကိုဆွဲကဖယားရင်မြင်ဘတ်တို့ပြန်လျှောက်လာခဲ့ရင်လူကြားထဲမှာမမေတို့ကိုတွေ့လို့တွေ့ညာရှာဖွေနေစေဟဲ့ညာကြီးအမလီရှာလိုက်ရတာဟဲ့နောင်နာစီမှာမမငွေကြီးအတန်းကြောင့်ညာကြီးကထိတ်ခနဲဝမ်းသာသွားမိသည်။နောက်တော့လှည့်ကြည့်မိတော့ထမင်းဆောက်ကိုအတောင်မကပြာကြီးပြာရရှောက်လာနေသည့်မမငွေကိုတွေ့လိုက်ရပါသည်။မမငွေကညာကြီးအနားရောက်တည်နေ။ညာကြီးကောင်းကိုကောက်ခနဲခောက်ချလိုက်ရင်ခုနောက်မှပဲနေပါဆိုတာကိုဘယ်လျှောက်သွားနေရလဲ။ငါ့မှာရှာလိုက်ရတာမောနေရပဲ။အဖေနဲ့အမေလည်းနေ့ကိုရှာတာဒေါန်းတောင်းနေပြီ။ဟင်မမငွေပဲညာကြီးနောက်လိုက်လာမယ်ဆိုပြီးကြာနေပြီးတော့သူများကောင်းကိုလာခောက်တယ်နားလိုက်တာ။မမနာတော့လားအောင်ဖောက်အောင်ဖောက်ညာကြီးကအခောက်ခံလိုက်ရသည့်ကိုကောင်လေးကိုကိုပုတ်နေပြီးပြောနေစေညာကြီးနောက်မှာစူးပုတ်ဤချစ်စပွဲအတန်ကလေးထွက်လာရောမမငွေကြီးအကြီးကသူ့ထံသို့ရောက်သွားသည်ဟဲ့ဒါကလေးကဘသူတော်မမငွေကစူးပုတ်ကိုမျက်ခုံးပင့်ကြည့်ရင်းမေးလိုက်သည်မမငွေထံမှအချင်းသားတရားကိုမတွေ့ရပါဟိုကလေးကလူကြီးရဲ့နယ်ကွဲလာလို့ညာကြီးတနာလို့ခေါ်ထားတာအမလီရှုပ်ရှုပ်ရှက်ရှက်ဟဲ့ပြဿနာအချုပ်ဆိုကိုစီအမှုလာပတ်နေမှာပေါ့ဟဲ့ဟဲ့ကောင်လေးမင်းဘယ်ကလာတာလဲစူဘုတ်ကမဖြေပဲခေါင်းကိုငုံထားသည်မြကြီးကတပ်ပြင်းကလေးချမိကမြစ်ချေကတဲ့မမငွေသူဒါပဲပြောတယ်တခြားဘာမှမေးမရဘူးမရရအောင်မေးရမှာပေါ့စကားမပြောတတ်တဲ့ခလေးမမဟုတ်တာဟဲ့ကောင်လေးမှန်မှန်ပြောစမ်းမင်းတီကိုမိဘရင်နဲ့လာတာလားတယောက်ထဲလာတာလားစူဘုတ်ကမဖြေတဲ့ပြင်မမငွေကထိတ်ခေါက်ကိုလက်ပြင်လိုက်သည်မြကြီးကမမငွေလက်ကိုဖမ်းဆွဲလိုက်ရင်လောက်ပါနဲ့မမငွေတနာပါတယ်ချုံမမေးရအောင်ပါမေးမရတော့လဲဂောဘကယုံကိုတွားအလုပ်ရတာပဲအလုပ်ရှုပ်လိုက်တာဟဲ့နင်ကိုကအရှုပ်လုပ်ချင်တာမမငွေကမချင်မနဲ့ပြောစဲတွင်တောင်ပတ်ဖျားဆောင်ထဲမှထွက်လာတော့ဖေဖေနဲ့မမေကိုလှမ်းမြင်လိုက်ရပါသည်အမေတို့အနာရောက်တော့မမငွေကသူ့အရင်ဦးအောင်တိုင်လိုက်သည်အမေသမီးရဲ့ဘယ်ကမှမသိတဲ့ခလေးကိုတနာလို့တဲ့ခေါ်လာတယ်လေအမေကညာချင်းဘေးကခလေးကိုအကြည့်ရောက်သွားကဟဲ့ကလေးကချစ်စရာလေးပါလားအမေစီကအချင်နာငွေကြောင့်မြကြီးအားတက်လာမိသည်အမေကကလေးရှိတွင်ထိုင်ချရင်းကလေးလက်လေးနှစ်ဖက်ကိုစုပ်ကိုင်ကအမလီကလေးမင်းမိဘတွေရောမိဘရင်နဲ့ကွဲလာလားအတော်တို့မင်းကိုဘယ်ပြန်ဖို့ပေးရမလဲပြောကလေးကပြန်မဖြေချေငုံမဲ့မဲ့လေးဖြစ်လာသဖြင့်မြကြီးကကလေးရှိမှာထိုင်ချလိုက်ရင်ပြောလိုက်ရင်မောင်လေးရဲ့လူကြီးကမင်းရင်ဖြေရတယ်မဖြေရင်ရှားရကြတယ်ညာကြီးကချုံ့မော့တော့လေသူကဘသူ့ပုံမှမကြည့်ပဲညနာစူပပကလေးကိုငုံဆိုင်၍ခြားသည်ဟဲ့ကောင်လေးမဖြေဘူးလားမင်းမဖြေရင်ငါသူ့ကောင်ကိုခောက်လိုက်မှာတော့မမမလုပ်ပါနဲ့ကျွန်တော်ပြောမယ်မမငွေကညာကြီးကောင်းမော့တော့လက်ရွယ်လိုက်ရင်စူပကယုတ်တရက်ညာကြီးကောင်းမော့တော့သူ့လက်ကလေးနှစ်ပတ်ဖြင့်ဖြတ်ခနဲ့အုပ်ကသူ့ခန္ဓာကိုယ်ကလေးကိုငုံကန်၍ကာကွယ်ရင်းအော်လိုက်လေသည်သူ့အမူအရာလေးကညာကြီးရင်ကိုစိတ်တုံသွားစေသည်ကလေးတယောက်ယောက်ရဲ့မြကြီးပေါ်ကားွယ်ဆောက်ရှောက်လို့ဒီအမူအရာကလေးကအသေးဆိုင်ကိုဆွဲကင်လှုပ်လိုက်တယ်လို့ပင်ဒီမြကြီးကမြကြီးကောင်းပေါ်မှာအုပ်ထားသည့်မ
Dula de Dili Nabago, swear you so galadi. Kaleliriga, Isabi. Lakliriga, Isabi, Tony Badi. Tumiana Ligo, Sisi Miro, Nakangliri, Meguila Ragomiadi. Tokanama, Kalim Yonema, Mayuri, Bubu Baba Zalai. Tanotoga, Michiga, Ajola Yanaba. Yamiji Ama, Ajore. Adoga, Janau Yalo, Adone Minijinolo, Tolara. Hey, Michiga so, Nati Ramiala. Gomila, Missima, Shindan de Chule, Shinamola. Eh, Shiroshi, Diclejiara, Nati dega, Diaon and Tudlobe. Yajiga, a pin and megoji, Adela midi. May and Toname, do lately. Tojami. Hey, Majime so, Nati dabo. Gomilae, Majime, do the door. Majime sura, Shime sui, Goimoye at Homola. Eh, Hote, Emo Nero, Madura java bigua. Kale, me, Emo dala. Kalega, Gauni Biaroma, Alo, the Bianchayaga. Gayla, made us see Bianbo be made, Genoma Bianjemu. Kalega, a made lansolati, Tula Clego, Bianolai, Big a guy, Janidi, Mimma Bianjaye, Ga, Tukango, Daka Bilame, Mamanga, Najigam Bodo, Layo Lidoma, Kalega, a made lago, Piacane, Pansuad Rilabadi. Yajero Alo, Kalego Koga, Anana Piano Pair, Yamajina do Shalaga Daddy, Yamega, Darabatagane, Mawilaba. You to die back, Zessinile, Nini Labe Pity. Listen, Lobe, Din Yaminama, a jaw there you go, Triali Shidi. Yami Bato, Shami, Yajiga, Kaligo, Nojimidi, Kaliga, Nyanamagami. Yajin is Emabe, Duga, Yajigo, Mojiladi. Dumia Lonely Riga, Yajigo, Tana Kani the Lobe. Yaji the Bodina Soli, Tikaligo, Kodoa, Milidi. A me, Dodge Mejiga, Kalitra Vigila. Palang me set hale mamadira. Kalega, zang nirago, pian bolo, pipamla. Amega, misang tui. Mapolo yo, pipamla e, octantu shibai soma, piamabolo, pimala, niga, papicinale. Amega, no light the pie, nyaji samabio yerobi. Doja me si yado, nyaji, bo sing yamidi. Doja mega, kale bo, jinjinanamshi. Gia di ma, nyunyun yinye, juem wait hayabo, mu piti. Dorone drillo, dodirabo, majayoe. No more so, a load of pane, do pay like sham and medibu. Hey, Chugangli, laza. Nehali, name and lie on me. Who need any penny bala suboye? Nama, see how are at the pet, Ninji near at the penny. Ninga, nanamanilo, pet on it in our own Chugangli. Tajamega, Kaligo Lanswega, shammy pin the pig. Yajiga, Kaligo Lanswega, gagolay. Adohale, myabane, Kalitanavari. Emily, a zamadi de lutanara. Digangli ha, imitan to murekali. Do we be grega, do me barile, see why ye come up chicona. A coolie, do pega, besashame sovi, I'll be oya, tratora, tenejovi, piamalabu. Now doma, homa, me myani bisolo, do mega, light dogani. Josie la atora, joma, a jojara de pet, do giara de pet. Do pele, homa, me myavisuro, pianara memchena wowie. A jaw, dilum bione. Kalega, jodia or like the pay, Yajiru alo, do go, nojilamidi. Tum yellow lady ga niega, shimbeli name ye, lipulia, mule matane me, machitinge, so jenny bongo, miadimo. Yajiga, jinsuga, tubukong lego, catete, swepalai. Tugu, tamako damehu, tojimego jiye, pipeta da, biolidi. Amega, miajego, ao de etipe, lanzidi. Mamanguiga, miamanjo ye jidi. Tojime jigaro, wemia doji. Amelie, kodazama, kodazama, miamia kotale, jare. Don't la la be cotabi, anything lasso, do me le bia lobby, jogle, she set up ya wema, zito yachin lo, do go be my tagay a mamma di pinida, cotta ino, jesu de mi bay. Dodging me zagaso no, nyajiga, amigo at the nakandalo, jimidi. A mimianaga, say show me boyadi, some piano bomia. Nyajiga, a pigo di lado, a pimiana woga, zenago, dria de pin, a tato midi. A pig, cotta yano, don't la revelino, pig. A pega, the bien chaga, subo gojiladi. Subo kligale, the nasa quenyanane, a peo genidi. To now, a pega so veta sala hampi, Yajigo, county piala de pi, Yaji biodadi. Among we garo, jibu mumia. A megale, the ball, the tujin, hamishi. Todo, a peso veta guro, melosa in Najabe. Molly, mamaro in lakeno. Yajiga, tubacon lirigo so ni ye, biolado. Duga, shulan on the nagle pi, countess a ni biadi. Jojamigaro, Kalita be, Pioyami Tini. The Gulabi Jodi anima, Kaligo, Pianacomi, who Jojamiga Maladi.
ညာကြီးကတော့အယုတ်ကလေးတစ်ယုတ်ကောက်ရလာသလိုပျော်နေမိသည်။မမငွေကတော့ညာကြီးကိုမျက်စောင်းတရွရွရှိ၏။အမေသမီးကသူနဲ့ကစားဖို့အပြင်းပြင်းအယုတ်ကောက်လာတာဟုလည်းပြောသေးသည်။အမေကဆိတ်ရှုပ်တွင်မရတော့လဲတာသမီးချင်းစာနာပုံတော့ရလေသည်။မမငွေပါပြောပြောညာကြီးကတော့ဂယုမဆိုင်ပေ။ခလေးကိုခေါ်ဝေးရတာနေမင်းဂျင်းနဲ့လာပြီ။ဖြစ်နိုင်ရင်တသက်လုံးခေါ်မွေးထားလိုက်ခြင်းတော့လေ။ညာကြီးကဆုံးဖြတ်ခွင့်ရှိတော်လူကြီးမဟုတ်။သုံးလပဲခေါ်ထားခွင့်ရပေမယ့်ဒီသုံးလအတွင်းမှာဒီကလေးကိုယဉ်ကျေးအောင်စုံမပဲ့ပြန်လိုက်မည်ဟုချီချီကျဲကျဲတွေးထားလိုက်သည်။ညာကျေးသည်တကယ်ပင်အယုတ်ကလေးတယောက်ကောက်ခဲရသလိုသူ့ကိုအရေးတကြီးကြီးဖြစ်နေသည်။ရွာပြန်ကနီးမှာမင်းကပါကညာယုံးနယ်ကိုညာကျေးတို့မိသားစုသွားတော့သူ့ကိုမမညိုတို့နဲ့ခဏအပ်ထားခဲ့ရတာကိုပင်စိတ်ကမပြောင်းလာပြီ။အမေကဒီကလေးကိုအိမ်ခေါ်သွားမည့်အကြောင်းဒေါ်လေးကိုသိစေခြင်းမို့မရ။ဒေါ်လေးကအမြဲဩဇာပေးတယ်ဆရာလုပ်တဲ့တဲ့ဖြင့်ဒေါ်လီပါဇက်ကိုကြောက်ရုံရသည်သူကတော့မမမင်းမပြက်လာတော့ဟုညာကျေးအနာတို့ကက်ခါခတ်တူတူမာလိုက်သည်ခြံတကားဝမှာလှမ်းဝင်လိုက်သည်နေပင်ညာကျေးနှစ်သက်သောယောနံကိုရလေသည်ယောနံသူမဟုတ်တစ်စင်းနံပေါ်ဒေါ်လီဒေါ်မြပွင့်တို့အိမ်ကိုနှစ်စင်ရောက်ရတိုင်းဒီရနက်လေးကအရင်ညာကျေးကိုစီကြိုသည်စိုင်ထဲသို့ရောက်ရင်တော့လှပခန္ဓာလာသောယောနဲ့တွေကိုမမတ်မမောငေးကြည့်မိပဲပင်ယွန်းစောကြီးတွေယွန်းစပွဲကြီးတွေပြီးတော့ယွန်းလိုက်ကားတွေယွန်းရည်ဦးစင်းတွေယွန်းတတာတွေအိုးအစုံပဲအားလုံးဟာလူချင်းစရာတွေကြီးတာညာကျေးဆိုင်ဆောင်ကတော့ကနုတ်လေးတွေလှပစွာထိုးထားသည့်ယွန်းလက်ောက်ဖြစ်သည်ယွန်းပေါ်မှာရွှေရည်ချဲ့ထားတဲ့လက်ောက်တွေကိုတော့ညာကျေးမကြိုက်လားစေအချော့လွယ်လို့ပင်မမညာကျေးညီမလေးခင်လေးရင်ကညာကျေးစီတို့ပြေးလာစီကြိုသည်သူကလေးဟာစူးပုံးနဲ့ရွယ်တူပေါ့သူကလေးကပြေဆုံးသလားစူဖို့ကလေးကတော့ချုံငယ်ရှာသည်။ညာကျေးသည်ခင်လေးကိုစီးကျုပ်ပွေဖက်ရင်းစူဖို့ကိုပြေတရရသည်မျော်နေမလား။မြမြပြန်မပါပဲ။ရှင်းကိုမမတရရနေတာ။တရရရင်အိမ်မလာနေပေါ့မမရဲ့။ညာကျေးကသူကလေး၏ပါလေးကိုဖော့ဖော့ဖြင့်ညင်ရင်ရဲမောမိသည်။တမီးတယောက်တည်းအိမ်မသိပြင်းတာပဲ။မမလာနေရင်ပြောစရာကောင်းမှာ။မမကရွာမှာကြောင်းတက်နေရလေရင်ဒီမှာလာနေလို့မရဘူး။ကြောင်းထွက်ခဲ့ပေါ့ဒီမှာပြောင်းတက်ပေါ့။ခင်လေးရင်ကမြာကြီးကိုကတ်ချွန်နေတော့ဒေါ်လေးမြပွင့်ကအလုံယုံပန်းမှာဆိုင်ဘက်သို့လျှောက်လာသည်မြာကြီးကိုမြင်တော့အံ့ဩသွားပုံဖြင့်ဟဲမြာကြီးမို့လားကြည်စံတနေ့အတော်တွင်ထွာလာလိုက်တာခလေးမဟုတ်တော့ဘူးပဲအိုးဒီလိုပါပဲမြာကြီးဟာခလေးမဟုတ်လိုက်ဟုတ်လိုက်ရှိရ၏မြာကြီးကစိတ်စနိုးစနောက်အနေခက်ခက်နဲ့ပဲရေပြလိုက်သည်မြာကြီးမှာတော့လူကြီးတွေနဲ့ပြောစရာစကားအထွေထူးမရှိလားပြောလဲမပြောတဲ့အမေတို့ကတော့စိုင်တောင်ကယွန်းထိုင်ကုန်းလေးပေါ်မှာထိုင်ကယွန်းအုပ်ထဲကလက်ဖက်တော့ကိုစားကဒေါ်လေးတို့နဲ့စကားစမြည်ပြောနေကြသည်။မြာကြီးကတော့ဒေါ်လေးရင်နဲ့အတူခင်လေးရင်နဲ့အတူခလေးစကားတွေပြောဆိုနေလိုက်သည်။ပြန်ကနေတော့ဒေါ်လေးကမြာကြီးကိုကြည့်ရင်မြာကြီးကဒီနေ့ရှစ်တန်းမဟုတ်လားရှစ်တန်းအောင်ရင်တော့ဒေါ်လေးတို့နဲ့လာနေပေါ့ဒေါ်လေးတို့ကရှေးနှစ်ခါလောက်ကြာရင်တော့ပကံမျိုးတစ်ကိုပြောင်းနေကြတော့မှဒီနေရာကကျင်တော့လုပ်ငန်းတို့ချဲ့ဖို့အဆောက်အဦလေးတွေထက်ဆောက်ခြင်းပေမဲ့အဆင်မပြေလို့ပေါ့ပကံမျိုးတင်မှာဝယ်ထားတဲ့မြေကအခုနေရာတန်းလေးစားလောက်ကျဲတယ်အစာအုပ်တွေစောင့်နေတာလည်းပြီးကနီးနေပြီညချေးလာနေရင်ခင်လေးရဲ့အတော်လည်းအဖော်ရတာပေါ့ကြောင်းသွားရတာလည်းနီးပြီလေပြီးတော့ဒေါ်လေးတို့စီမကလျှက်စစ်မီလည်းရှိတော့ညချေးစားချက်ကိုပို့အဆင်ပြေတာပေါ့ဟုတ်ခဲ့တာလည်းဟူတာပြန်ပြောမိတော့လေသူများကြီးမှာတော့တောင်းနေခြင်းစိမ့်မရှိပါအမျိုးဆိုပေမဲ့လည်းကို့အိမ်မှာနေတယ်လို့မျိုးတော့နှွေးထွေးမှမဟုတ်ဘူးထင်မိသည်ညာကျေးတို့မင်းနှန်းသူနေနေသည့်အနောက်ဘွားသောရမကအလဲတန်းကျောင်းသာရှိသည်ဖြစ်ရာရှစ်တန်းအောင်လင်းတော့အိမ်ကပကံမျိုးတစ်ကကျောင်းကိုစပီးကလေးနဲ့ပင်တွားတက်မီဟုသာကြံရွယ်ထားခဲ့ပါသည်ဒေါ်လေးတို့အိမ်မှာညာကျေးတို့ပြန်ထွက်လာခဲ့တော့မွန်းတီးနေပြီကောင်းလေးကတော့မျောနေတော့မှာပဲဟုညာကျေးကတွေးပူသည်လဲဝိုင်းနေတာကိုပြန်ရောက်တော့မကြီးပင်ရဲ့အောင်မှာခန့်ခန့်ခန့်လေးထိုင်နေတဲ့စူဖို့ကိုတွေးသည်ညာကျေးတို့လည်းကိုမြင်တော့ခလေးကပြေးထွက်ကြိုလာပါသည်အထူးသဖြင့်သူကြိုတာကိုညကြီးကိုပေါ့အပြန်ကြီးမှာတော့ညကြီးကအလာတော်ကထပ်ပို့ရပြောသည်ညကြီးဆောင်ထားသည့်ခမောက်လေးကဓမ္မရံကြီးဖျားနာမှာလွင့်ခါကြလေတော့စူးဖို့လေးကလဲဖို့ကဖုတ်ခနဲခုံစင်းသွားကခမောက်လွင့်သွားရနောက်တော့ပြေးလိုက်ပြီးကောက်လာခဲ့သည်အလိုက်တီတီခလေးပဲပဲညကြီးကသူ့ကောင်လေးကိုဖဖွားပို့လိုက်တော့သူကဇက်ကလေးကိုပို့ပခုံးလေးကိုကျုံလိုက်သည်စူနာမနိဖေးရတတိုင်းနဲ့ရေကန်ကြာနာရောက်တော့အဖေကနှစ်စဉ်အပြန်ကင်းမောင်မင်းနေကြအတိုင်းမြကျေးကိုမေးသည်သမီးမြကျေးတန့်ကြည်တော်ဖေကဖူးမလားဟိဖူးမယ်ဖေ
အဖေကလှဲကိုရက်ပြီးတော့မြကြီးကလှဲပေါ်ကနေခတ်တွတ်တွတ်ဆင်းလိုက်သည်။စူဘုတ်ကလည်းခုံဆင်းလာသည်။မမငွေနဲ့အမေကတော့လှဲပေါ်မှာသာကြံ့ရက်သည်။ရှုခင်းအလားပါဆိုတာကိုမြကြီးတို့သာဖားလောက်အမေနဲ့မမငွေကစိတ်ဝင်စားလာတာမဟုတ်ချေ။မောင်လေးလာလာဒီမှာကြီးဟိုးမှာတွေ့လား။ဟိုးဝဲကြီးမလေး။တောင်ပေါ်ကနေဖြူးဖြူးလေးတွေ့လား။အဲ့ဒါတက်ကြီးတောင်ဘုရားပေါ့။အဝေးကနေတော့မြင်ရတယ်တွေ့လား။မြကြီးကလက်ညှိုးညှို့ရင်းကောင်းလေးကိုပြလိုက်သည်။မြကြီးသူ့ရွယ်တုန်းကအဖေကအခုလိုပဲလက်ညှိုးညှို့ရင်းအခုလိုစကားမျိုးပြောရင်မြကြီးကိုပြခဲ့သည်အေယာဝရမြကြီးဤဟိုးတစ်ဖက်စီကတန့်ကြီးတော်ဖေရကိုဒီနေရာကနေမြင်ရသည့်အတွက်မြကြီးမှာအံ့ဩလို့မဆုံးခင်ဆူနာမနိဖေရဘက်တတိုင်းနာကရေကန်ပေါင်ရုံးနေတတဲ့ထနာဆွေဆွေတို့ဖြင့်အနာသက်ထားသည့်မြင်ကွင်းအစုံကတန့်ကြီးတော်တို့ကိုဒီနေရာမှာပဲအမြဲရတန့်ကြည့်ခဲ့မိတာနှစ်စင်နီးပါးအတိုင်းပဲစူဘောကမြကြီးညွန်မြသည့်မြင်ကွင်းကိုလှမ်းကြည့်ရင်ကျွန်တော်တို့ဆယ်လံကနေကြည့်ပြင်လေမြင်ရတယ်မမဟူပြောလိုက်သည်မြကြီးကသူ့ကိုငဲ့ကြည့်မင်းကမြစ်ချီကမဟုတ်လားအခုတော့မြစ်ချီကအရင်ကဆယ်လံမှာနေသေးတယ်ဟုတ်လားအမေတို့ကတန်ခါလောက်တည်တယ်လေအဲ့ဒီတုန်းကဆယ်လံမှာနေတာဆယ်လံကနေလှေစီပြီးတောင်ရင်ကိုသွားတာတောင်ပြင်မှာတဲထိုးပြီးငါးဖန်းနေတယ်ပြီးတော့ကျွန်းတီမှာလည်းနေသေးတယ်ကျွန်းတီဒီမှာကျွန်တော်ကိုမွေးခဲ့တာတယ်အဲ့ဒီမှာတော့အကြကြီးနေတယ်။ဟင်နေတဲ့နေရာတွေကလည်းများလာကြလား။ကျွန်းတီဆိုတာကလောကအနန္တဘုရားတစ်ဖက်ကံကရွာ။ဆယ်လံဘုရားဆိုတာကဘူဖိယတစ်ဖက်ကံမှာ။အမေတို့ဘွားတို့ပြောပြောနေတဲ့ပြင်ရွာနာမည်တွေကိုမြချင်းသားရင်နေခဲ့သည်။ဒီကလေးပြောရတော့သူ့ကလေးဘွားကမတီမငိမ့်အချိန်မကြားခဲ့ရမှန်းတိတာနေခဲ့သည်။မင်းတက်ဘလောက်ရှိပြီလဲမောင်လေး။ရှစ်နှစ်ကျော်သွားပြီ။မြချေးကကလေးကိုငယ်ရင်တပြင်းတွေဘာတွေတောင်ခြာမိသားသည်။တုံးလာလုံးလေးသူ့ဘဝကဘလို့ဆက်ပြီးစကန်းသွားမြင်မသိ။သွားကြမယ်ဟေ။အဖေကလှမ်းခေါ်ပြီးဖြစ်၍မြကြီးတို့နှစ်ယောက်လှဲပေါ်တို့ပြန်တက်လာခဲ့ကြသည်။ညနေဆောင်လို့ပြီးအဖေကလှဲကိုခတ်တတ်တတ်မောင်းလိုက်သည်။မမငွေကမြကြီးတို့ကိုတချက်ကြည့်ရင်းမြကြီးတယောက်အယုတ်ကောက်ရလာပါတယ်ဗျို။ဟိုခက်ရရွဲ့អော်လိုက်သည်။တပိုရွဲလာလက်ပံ။မမမမမြကြီး။ဟဲ့စုဘုံစောင်းဝဲနောက်ဆုံးနေမှာဖြစ်နိုင်ခဲ့တဲ့ဖြင့်ကျောင်းဝင်းထဲမှာစပီကလေးတွန်း၍ပျော်ရွှင်စွာထွက်လာခဲ့သောမြကြီးကခေါ်တယ်လာရသူလှဲ့ကြည့်မိတော့စူဘုတ်ကိုတွေးလိုက်ရသည်စူဘုတ်ကမြကြီးစီသို့ပြေးလာသည်ခလေးတယောက်ထဲအရေးကူလာပါလားမြကြီးကသူ့ကိုစီးကျုပ်စူဘုတ်ကိုစောင့်နေလိုက်သည်မြကြီးစီပြေးလာသောစူဘုတ်ကမြကြီးပေးထားသည့်မြကြီး၏လွယ်၏အဟောင်းကလေးကိုလွှဲထားသည်မြကြီးလေးတန်းတော့ကလွယ်ခဲ့သည့်လွယ်ကလေးကိုသူ့ကိုပေးလိုက်ကလေးကဘဲတော်တော်မချွတ်စတဲ့ဆလွယ်တိုင်းလွယ်ထားတတ်သည်။မြကြီးတို့အိမ်ရောက်မှအစားတောက်မှန်လို့လာတော့မသိ။တလအတွင်ကလေးကပြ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 ပျော်ပျော်ဆင်းဆင်းကလေးဖြစ်လာကပို့ပြီးတော့ချက်စရာကောင်းလာသည်။ကိုစော့အကြာရှက်အိမ်အဟောင်းလေးတွေကိုရှော့ဖို့မိဖို့တိုက်ပြီးဝေခိုင်းထားတဲ့ပြင်အဝတ်စားလေးကလည်းတတ်တန့်ရှင်ရှင်တတ်တက်ရဲလေးတော့ဖြစ်လာသည်။အလွန်အလိုက်သည့်သောစုပ်ဖို့ကလေးသည်မြကြီးကြောင်းသွားကနေတိုင်းတဏ္ဍခါလိမ့်တတာကိုတိကြတဲ့ကမနှက်ဆိုမြကြီးမလို့ခင်တိတ်တိတ်ကလေးထားကတဏ္ဍခါသွေးထားပြီးမှသူ့သွေးထားမှမသိအောင်ဆောင်းခေါင်းမှုချုံပြီးပြန်အိတ်နေတတ်သည်အိမ်မှာတော့အလင်းရောင်ကောင်းကောင်းရသည်ပြတင်းပေါက်နာမထားသည်တခုထီသောကြောက်ပြင်ကိုမြကြီးတို့အားလုံးအတူဝိုင်းသုံးကြလေသည်အနောက်ဖွားစောကမြကြီးတို့ကြောင့်ကိုမင်းနဲ့သူကနေဒီကလေးတယောက်ထွက်လာသည့်အတွက်တော့အံ့ဩရသည်ရွာနဲ့ကြောင်အတန်ငယ်လှမ်းတဲ့ပြင်မြကြီးငငယ်တုန်းကအဖေကစပေးနဲ့လိုက်ပို့သည်မြကြီးခုနှစ်တန်းနေရောက်မှမြကြီးအတွက်စပေးလေးတစ်စီးဝယ်ပေးတဲ့ပြင်စပေးကလေးနှင်းကကြောင်းသွားခဲ့ရသည်မြကြီးတို့အိမ်ကိုစူပုတ်လာသည့်အချိန်မြကြီးဆောင်းဝဲနီးနေသည့်အချိန်ဖြစ်၍မြကြီးကကိုချင်းစာကိုစာကိုဂယူးစိုက်ကသူ့ကိုစာသင်ပေးဖို့မအားခဲ့မြကြီးဆောင်းဝဲဖြစ်ပြီးလင်းတော့သူ့ကိုစာသင်ပေးမယ်ဟုအားခဲ့ထားသည်သူခမရတပိုင်းတစားနဲ့ကြောင်းထွက်ထားခဲ့တာမဟုတ်လားရှင်းတဲ့ခါကြောင်းပြတ်တယ်လေကြောင်းစာတွေလိုက်နေတော့အောင်အခုခရေကတင်ပေးထားလိုက်ခြင်းသည်မမဖြစ်နေလားစူဘုတ်ကမြကြီးရှိသူအပြေးရောက်လာပြီးမေးလိုက်သည်မြကြီးကခါထောက်ကသူ့ကိုငုံကြည့်လိုက်မင်းငါကြောင်းကိုဘလို့ရောက်လာတာတော့စူဘုတ်ဟိုမမဒီနေ့ဆောင်းဝဲနောက်ဆုံးနေမလို့လာကြတာပါအမေလူလေးကလက်တော့လောက်လာကြเสียလားဟဲ့မင်းတယောက်တည်းအဝေးကြီးကိုလာရသလားအိမ်ကလူတွေရောပြောခဲ့ရလားခလေးတယောက်တည်းရှောက်သွားရင်သူများဖမ်းသွားလိမ့်မယ်နေစမအောင်မင်းကမမကြောင်ကိုဘလို့သိတော့လမ်းမတွေ့တဲ့လူတွေကိုမေးလာတာပေါ့မမရဲ့ရဲတက်လိုက်တာဟဲ့ကဲလာလာစပီးပေါ်တက်ပြန်မယ်အိမ်ကလူကြီးတွေစိတ်ပူနေဦးမယ်ကျွန်တော်မေးတော့ပြေဦးလေဘာကူလဲ
妈妈上外骗你了？哎，骗你呢，骗你呢！阿咪这种木巴黑十比五，伢这个三皮的路标咯，苏伯个十比格里阿伯个这么乱这场的，伢这个都个真的那个的，苏伯个多了才咋比阿来提拉的骗，骗没呢？阿帕鲁阿龙的嘞都个真的咋比？丽丽个嘞都个这卡这卡啥可听别的的，哥昨天阿个咯苏伯哥说开没看见你的，妈妈回来哥昨天帮妈妈煮。我们回家了，看有么个，这边一片下钱的的，师傅退靠钱的的。哎妈，我们回来阿哥拢是连了，师傅阿婆你打听哪些话的？妈妈，老板明白吗？妈来。这边老妈，他来哪的？师傅个，伢姐过来没的？都没嘛，之前老板你不没说那个，伢姐在里阿来没的？阿哥罗张三伯的，他不来啦，你个包卡没小林，老板侬爷爷你啊，不能家里的。伢姐都要嘛着，老板没没事吧？伢姐都要呢，奶奶喂的，漂水瓶要嘛着，老板没几的瓶洗的。伢姐奶奶个阿皮考到的片，托老板没几阿哥小开也不的。这边老谢阿伯内的，老板没个伢姐站在哦毛子烟，表选开也不的。这飘飘为了这家来的，老板伯内个偏偏内就搞开家的，硬要找老板伯伊来来忽悠，不明白为啥那个拍照来比吗？站的老板高，老板不会偏偏歪。他来瑞哥一瞅烂他的，托老板高找个来瑞哥半夜几点来吃吃，吃毛烟来吃吃，三楼高的嘛阿蛮的。妈妈，老板没别那么些嘞。苏伯哥他没来了吗？娘姐没养你的，老板高很个表多个。老板没啊，妈妈都养那么容易乎，奶奶为了漂水没办法些嘞，没办法弄弄没来嘞。真的，老板高很啥子喽？老板高你爱玩些啥呗？够米嘞，超利用表啦！老板问大家买多嘞，没事得有嘞。伢这个每年都拜托十八年年个，老多变贵个，你来吧的。妈妈，你没变得有啦？陪他们了嘞。老板问大家怎么嘞？嘿，表姐阿姐，嘿嘿，十八毛肉毛味的高嘞。师傅个表现在熬夜都吃到最高，老爷来的便宜，十八个卡到的。伢这个这黑熬夜十八个变成个，需要变拜托五点月能找哪个的？来的小马肉，偶尔一米蛋过来炸一滴，这马蛋过来下滴，阿苦罗内乌嘎拉个面子在哪滴？长辈亲们内乌个再米达拉罗么滴吧？妈妈是吗？快快得里查，来某个快得讲阿对吗？苏伯个阿兰这家查来滴，阿兰家还快把皮罗来都把咱滴啦，妈妈个来查罗么滴乌啦？爸乌嘞，老板本钱快有钱嘞，不咋乌啦，提前快的有得得哩，妈妈耶。明明的明明的照家会有该看的要命。伢这个谁没来没的苏伯哥这个这个伢来搞了的。可来骗到了伢这个包括高贵被六岁是的。阿皮嘎罗苏伯哥把我比起你个里的没暖包应。阿伢这周转来年可来背后没钱没也说了的。伢这的内部姐姐嘛是比个阿塞尼也。吹别别家了的。飘水边一提明年的时候老家奥你个要的。学校都问了比没嫁给妈呗。这边老你孙女的老板面前个两面来压力的，苏伯哥面前这边没压开麻烦，这边宝妈跑开内空身大的，面前个这边个这边也要嘛，下茶给呗，老板面前是都笑拉给你的，老板不孬的，来不这车回来的，这边宝妈空身为乱拉的，老板嘴公个这车把美女接到那里没走拉呗，宝宝的平时的裤衩拉的一个阿伟个。别来钱的阿卡，给两个里太远，别要的好了。托阿卡托托克里哈，阿爸一脸正片，恰恰嘞，外脸大得了没有老板不孬的嘞，来外妈恰恰嘞，外脸比最佳来得的。老板没意，爷爷奶奶都一样个，面前水果盘沙，纽扣的路边，老板刚一样大个嘞，面前水果牛眼哪里呀？面前的老板不孬个，就在盘沙来搞你们的。苏伯哥嘞，这不一般。高塔的老板问那个，伢姐是本钱来多，别别拉太的。比如伢姐高塔的老板问那个吧，那种有个钱来多大太远的。钱呢，没想到的老板那个咯，这边也要麻烦大帮他来的。一旦加多，那要没办法，去别别家园里头的。妈妈来了，妈妈下午见到两妈集体的问高开的。苏伯哥，伢姐那个拉水好的。这边也要嘛，他们家咯，苏伯哥都来去的个，来兄弟来的，来后边头来着，西地的兄弟，石鼓楼里的头巴拉的，伢这个苏伯把老母来户上进你来的，
Suboga, Patamauzo, Sagudo Glego, Picha, Piankeladi, Sagudo Tema, Sarabongo Driadi, Tosagale Ponglima, Sidilego, Pongladi, Tusanitaja, Tataye Loni Ponglego, Yajega, Pionchini Midi, Sale, Tailagere, Mama, Sati Mama, Sidi Sai, Shingapire, Yajega, Tusidi Glego, Lanuga, Sane Tosaladi, Nuima, Sidi Sayara, Shingapi, Amopiladi, Sidi Sai, Yajero Gautadi, Lepan Punego, Juran Wissa, Puepati Chiadi, Subogale, Yaji Lotulo, Lilodi, Nuiga, Pula Pitole, Tipping Ye Ama, Tiny Aka, Leda Pupune, Neda Tainagale, Shiladi, Yajero Bawinsemale, Lepan Puni, Piankinta the Pay, and the young cause of Kintatalo, Lapani Edi, Lepan Minti Piaziga, O Onga Tangale, Nuile Unetu, Ho Witi, Lunga Lunga Dadi, Mamma Mamma, Zeula. Maybe me, a sanry. Nyajega, Pionchi Jimianane, Suboko Jimidi. Mamaga, Papillo, Joe Piamaro, Suboye. Suboyaga, Didaiso, Samakamli. Joe ne, Jojo Sama, Salukana. Genole, Mamane Edu, Nialuda, Kango Niara. Nyajega, Tudrilego, and Otapoja in Abe, Semakale, Piadi. Iba Molie, Mamaga, Mintra, Jasitale Hote, Joe Lele Bami. Nyajega, Tugangligo Boy in Bureau. Duga, Miawojigaline, Miajego, Ago de Gigidi. Togale e, Ago de Gi, Shibongale Jame, Miajele, Jenjala di Hutimidi. Subo, Jamalagin Ogaro, Miajega, Enga, Engezon Pidi. Kuro, Miaje Alma, Nedu diao Shibi. Dugo, Nenya Jempe, Miajega, Gianlagabi Tendi. The Chatapati and Gianrole, Mamangu Yodolo, Miajega, Ayokala, the Gedo, Pioshiade. Angezomo, Luzi Aya Adamakayabe, Ema Diaute, Apome, Piniama, Apoya, Subila di Hule, Soyami. Enga Luri Adra, Atalosiam Hodido, Miajedi, Subo Adrado, Jansetabo, Zeubo. Leban Buene, Wissani, Juranigo Tribido Aka, Miajeru Sabo, Lebangani, Yalebi. To Lebangamiago, Matriadi, the Leban Wimiani, Jonaga, Savishi Genema, Decho. Yajelo ine, subo loite matacho, quete ye jula gejadi. Yajelo yago wino, nyeni rang san lubi. Shawima, yajiji miadi, potunis on yadi. Potuga, sabila jamshema, payani the pay. Yajega, sabibama, selaye. Potu, nipalotale, shira pay. Akampiom lohi, ne, apiano jalure, ne me, shanine, ninuga, petoni jali. Lepanwin, taka niabo. Mamimula, lepanwini. Gongliga, Palashu Dolly Miaji. Nay, any gongligo, take Lumanine. Ningamo, Tanin Dolly Majala. Pega, Kalikawa, Kalala Madiba, ha? Nay, Dilumupione. Ha? He gongli. Suboga, Jotia Sulo, too late him a baladi. See the Jopie, Potumianago, Pibaladi. Subogo, Potu, Champion Miso the Pie, Miajega, a Piansavine. Twalagadi. Suboga, Sesadi. Biro, a name, Shangyajedi. Do go, Jinjila, Miajega, a denizon, so ma, Kayadi. Tonega, Eyoto, Miajeo Suboba, a sukayadi. Dodo, Lepanga, the Wigo Dredo, me, Sibiadi. Tininia di Jawiagaro, Miaje adra, Piaziamaganobi. The Cardianui, Miajega, Suboni adu, Shabian Toye, Zidi Gaujadi. Suboga, Miazilinga, Boba to let the pay, the Canazema, Zidi Miamia, Gaunadi. Yajiru Gala di Zidirigo, Yajiru Chamunema, Piankeri, Nilayadi, Zidi Chadilino, Zidi Queza Kubuga, a Kongo, Ziotobo, a Sego Quega, a Dringa, a Sango Toyubi, Zizi, a Konego, Bonyaji Poma, Mimuibo Adombulane, Zizanguro, Nangazago, Jalo Yadigu, Yajedi Tagadi, Yajiru Yadado, Zidiga, a Dome, a Potaladi, Subo Kaledi, Ema, Lugiri Palolo, a Lightadi, Winkunidadi. Kaliso Vimele Dubowa be at the aya. Dugo Luji Jubuang Nidadi. Nyani Nyaniso, Apaga, Ashi Kubi Kalima, Tratanga. The Dato Galepi, Miberigo, the Dow Dow, Tuque Nidaya. Tojenso, Suboga, the Dato Ahound Shango Doshabi, Apane Tutanga, Mibe, Tuque Nidadi. Mibe Dong Ladygo, Dong Lightanga, Dupin Tulado. Mibe Konga, Nachanguega, Mibe Sang Lady, Trajaladadi. Akulo. Nuiu, Zhang Bei Yan, Yan is on his own, Yaji Kale, then a Kali, Pompong Linga. Upon it, too, Nibe to Quebi Demi.
အခုတော့စုဖို့တရားကိုတိုးလာသည်မင်းတဲ့သူဤຫນွေဦးညဉ့်နေများကတော့တတရရာရှိလေသည်ဘလောက်ဘူဘူလေပြေကလေးနှော့လိုက်ရင်ရက်ခတ်ပေးလိုက်သလိုတက်လက်လက်အေးရသည်လေပြေတုံတုံတိုက်ရင်တော့လမ်းဆန်းသွားရမည်ຫນွေလေကာလဆိုရင်တော့လေဘူးငွေဖြင့်အနှဲငယ်နှွမ်းလျရသည်အမေပြောတော့မြကြီးတို့မင်းတဲ့သူကအနီနာကရာတွေထပ်ပို့ပြီးပူတဲ့မြကြီးကတော့မွေးကလေးကဒီအောင်မှာပဲနေခဲ့တဲ့ဖြင့်တခြားရာတွေတခြားနေရာတွေနဲ့မနိုင်ရှည်တဲ့ပူရာကိုသိတော့လေပူလုံးလို့နေမတိထိုင်မသာဖြစ်ရတာမျိုးတော့မရှိအသားကျနေပြီနှွေဆိုရေရှားတာကိုတော့မြချင်းမနေမျိုးပဲနှွေဝင်ခင်စောင်းလေလောက်ကလေးကရွာထိပ်လေးတောင်ကန်ကြီးမှာရေခန်းခဲ့ပြီအဝစီတွင်မှာရေစီလဲတော်တွန်းတွန်းရတော့ပတ်ဆက်လေကုံတာလူလဲပင်မရသေးသည်နှွေညက်နေခင်ကြီးအလုပ်တွေထဲမှာရေစီလဲတွန်းရသည့်အလုပ်လဲပါသည်အိမ်မှာလူကြီးတွေမှာလည်းရင်ရေစီလဲတွန်းသည့်တာဝန်ကိုမြချင်းယူရသည်သူအခါစုဖို့ကလေးကအဖော်ရလာသည်သူ့အင်အားသေးသေးလေးနဲ့ဝိုင်းကူတွန်းတာအရာမထင်လာတော့လေအဖော်ရသဖြင့်တော်လာပြီဟုဆိုရမည်ရေစီလဲတွန်းလာပြီလေတော့လေးတောင်ကန်ရှိကဈေးရက်လေးမှာခဏနာရွေးအမောဖြစ်ရသည်လေးတောင်ကန်ကိုမောကျရင်စိတ်ကူးရခြင်းသည်လည်းမြကျိအထွတ်တော့အမောဖြစ်နေတမျိုးဖြစ်သည်လေးတောင်ကန်ရှိသည့်နေရာမှာကုန်းမြင့်ပေါ်တွင်ရှိပြီးကန်ကိုအုတ်တတိုင်းဖြင့်ကာယံထားသဖြင့်အမတ်တမတ်ကြည့်လျင်ကန်ဟုမထင်ရအော်ဒရိုင်းဝင်ပေါက်မှာလှေကလေးများကိုနင်းကတက်လိုက်တော့မှကုန်းမြင့်မြေပြင်ပေါ်သို့ရောက်သွားကအတွင်းနေမိုင်းတွေကအုတ်ရိုးတွေစီထားတဲ့၄တောင်ဆက်ဆက်ရေကန်ကိုတွေ့ရသည်ကန်နဘေးကုန်းမြင့်တဝိုက်မှာတော့ကန်နာပင်ကအနက်အပြားပေါက်ရောက်နေခဲ့သည်ကန်ကလှပခန္ဓာကဲဟန်ရှိတော်လဲယခုချိန်မှာတော့ရေမရှိသဖြင့်၆သွေးဟောင်းနှံကနေသည်ကန်၏အရှိတ်စီရေဝင်ပေါက်က၆သွေးထင်ရှားသည်မြကျေးတိတက်စအရွယ်ဒီကံကိုရောက်ဖူးကလေးကကံထဲမှာရေပြင်းနေတာကိုမမြင်ဘူးတော့ပါရေရှားသည့်နှွေအခါဒီကံရှိကဖျက်သွားတိုင်းမြကေးကကံဤအော်ဒတိုင်းဝင်ပါစီကိုတက်သွားက၆သွင်းနေသည့်ရေကံကြီးကိုငြင်းရင်စိတ်ကူးရင်ရသည်မြကျေးစိတ်ကူးရင်နိုင်အောင်ဖွားဖွားဤစကားတွေကလည်းအထောက်ကူပြုသည်အဖွားတို့ငငယ်တုန်းကတော့ဒီရေကံနဲ့ရေတွေအရှံပဲတုံးရရတာပေါ့မြည့်ရဲ့အဖွားတို့မြမတွေဟာပကံခေတ်ကလေးကတီထွင်ဖန်တီးတဲ့ညံတွေမသိခဲ့ဘူးပြန်နေကိုစင်းတဲ့လေက12ထက်ကိုတွေးလာအဲ့ဒါ12လရာသည့်အတွက်လုတ်ပြီးခဲ့တာရေကတလားကိုတစ်ထက်ကုန်ကုန်သွားတာအားလုံးကုန်သွားပြီးရင်တော့မိုးရွာတဲ့အခါရေကပြန်ပြစ်လာတာပဲကန်ထဲကိုဝင်လာတဲ့ရေကိုလည်းဟိုးတူရင်တောင်ဘယင်တော်မကကြတဲ့တောင်ရိုးကြရေကိုပဲယူတာရာကင်းရေတို့လဲရေတို့ကိုယူတာမဟုတ်ဘူးလေတောင်ရိုးကြရေဝင်ဖို့အတွက်ပဲရေလန်းဖောက်ထားခဲ့တာအခုတော့လမ်းတွေဟိုကဖောက်ဒီကဖောက်နဲ့ရှိဝလန်းတွေပိတ်ကုန်ပြီထင်ပါရဲ့ကွယ်အဖားကြီးစကားတွေကိုနားထောင်ပြီးမျက်လုံးကလေးမြွေစိတ်ကူးရင်လိုက်လေပန်းကြောင်ကထုံတင်းသည်ရေပြည့်ရှံသောရေကန်ကြီးကိုမြည်ရောက်ကအပူဒဏ်သက်တာအေးမြလာသည်ဟုထင်ရသည်၆သွေးလာသောမင်းနှန်းသူပဝင်းချင်းသည်ထိုရေပြည့်ရှံလာသည့်လေးတောင်ကန်ကြောင်ဆူဆူဆူပြေးလာသည်ဟုထင်မိသည်မိုးခါတွင်အရှိတ်ရေဝင်ပေါစီမှရေတို့သည်ကန်တွင်သို့တဝဝတွန်ကျပြေးသွင်းလိုက်သောအခါကြာတို့သည်ပင်လူလာရုံထလာသည်ဟုထင်မိ၏ပြန်ပက်လည်းမှာတော့တစ်ပင်တို့သည်အုံဆိုင်ဆုပ်ပြေးအင်းမြလျက်မင်းတန်သူ၏လှပြူပြူတို့သည်ရေဟိုးကိုစီရကရေခတ်စင်၍လာကြလေသည်စိတ်ကူးရင်ချင်းကိုရတန်း၍မျက်လုံးဖွင့်လိုက်သည့်အခါ၆တွေ့သောပဝင်းချင်းကိုသာမြင်ရသည်စိမ့်ဆုပ်အုံဆိုင်သည့်တစ်ပင်တို့အစားကန္ဓာရအပင်များကိုသာတွေ့ရလေသည်မြကျေးသည်ဇေယျတွင်ထိုင်၍အမောဖြစ်နေရကကံပက်စီတို့တွားဖို့ပြင်သည်စူးဖို့ကိုဒီကံမပြရသည်ဒီကံကိုပြကဖေနဲ့ဖွားတို့ပြောပြခဲ့သည့်စကားတွေကိုလည်းစုဖို့ကိုပြန်ပြောပြခြင်းသည်စုဖို့ရေလာဟေဘယ်တော့လို့လဲမမရေကန်စီသွားမလို့ရေကန်ကပြန်မလဲဟုတ်မလားမမြင်ရဘူးမမညာကြီးကကံဘက်သို့လက်ညှိုးညွှန်ပြတော့လေစုဖို့ကမမြင်ပဲဟိုဒီကြည့်ရင်ညာကြီးနောက်သို့လိုက်လာခဲ့သည်အော်ဒတိုင်းကိုကျော်ကအတွင်းဘက်ရောက်တော့မှညာကြီးကရေကန်ဘက်သို့လက်ညှိုးညွှန်ပြရင်ဟိုမှတွေ့လာမော်လေအဲ့ဒါရေကန်လေရေလည်းမရှိဘူးနော်ဟိုရင်တော့ကတော့ရေတွေအပြည့်ပဲတယ်။မမတို့ငငယ်တော့ကလားမဟုတ်ဘူး။ဖွားဖွားငငယ်တော့ကအခုလေရေတွေပြည့်နေကောင်းပါပဲနော်။ရေပြည့်တာမြင်ကြလားမြင်ကြနေမြင်ကြရင်မြင်အောင်လုပ်ပေးမယ်။မြကြီးကခက်ပြုံးပြုံးပြောရင်စူးဖို့ရင်တော့မှသွားရလျက်သူ့မျက်လုံးတွေကိုလက်နှစ်ဖက်ဖြင့်ဖွားဖွားပိတ်ထားလိုက်သည်။မမဘာလုပ်တာလဲ။မျက်စိပိတ်ထား။မြင်နေနေမမပြောတာပဲနားထောင်ရင်မြင်အောင်ကြည့်နော်။ဟိုပကံခေတုံးကတည်းနှတော်များမင်းရဲ့အမတ်တင်တာပရိကြီးမင်းအနန္ဒာသူတို့စနီးမောင်နှံကဒီရွာကလူတွေတောက်တော့မို့ဒီရေကန်ကြီးကိုတူးဖို့ပေးခဲ့တာတဲ့
မိုးရရလာပြီဆိုဟိုးတူရင်နောက်ဘက်ကနေရေတွေဟာဒီကန်ရှိကရေစက်ကန်တွေကိုယောက်လာပြီးရေဝင်ဘက်ကနေကန်တွေကိုရေတွေဝင်လာတော့တာတဲ့ကန်ဘေးမှာဆိုလဲတစ်ပင်နေဥယျာဉ်နေစိမ့်စုနေတာပဲတဲ့ကန်ထဲမှာလဲရေပြစ်ပဲတဲ့ကဲမြင်ပြီလားမမြင်ဘူးမမမှောင်မဲမှောင်နေတယ်စူဘိုးကြီးတုံ့ပြန်မှုကြောင့်မြကြီးခဏကြောင်သွားပြီးမှရဲလိုက်မိသည်စူဘိုးကခလေးပဲခလေးကိုဥနောက်ဆောင်သွားလုံးမိသူကမြကြီးဖြစ်ပါသည်မြကြီးကဖေဖေပြောခဲ့ပူသည့်စကားကိုတတိယမိလေသည်လူဆိုတာတိတာရီများလာမှကိုလိုက်မမီတဲ့ကိစ္စတွေကိုမှန်ဆပုံဖော်မြင်အောင်လာတတ်တာတိတဲ့အသည့်တွေကလည်းမှန်ကန်အောင်မှကိုမန်ဆမြင်ရသမှုတွေကတကယ်အမှန်နဲ့နီးစပ်နိုင်တာပဲတမိမြကြီး။မြကြီးကတော့အဖေမကြခဏပြောပြောခဲ့သည့်အကြောင်းအရာတွေကိုသိထားခဲ့ရသူမို့ပုံဖော်မြင်ရစိတ်ကူးရတတ်တော့လေစူဘုတ်ကဖြင့်ခလေးရဲ့မို့အမောင်ကလွယ်လို့ဘာမှစိတ်ကူးပုံဖော်နိုင်မှာမဟုတ်ပေ။မြကြီးကစူဘုတ်၏မျက်လုံးတွေကိုပိတ်ထားမိတော့လက်တွေကိုဖယ်ရှားလိုက်ရင်ရေနေတော့စူဘုတ်ကမြကြီးကိုနားမလည်သလိုကြည်လေသည်။ထို့နောက်ခလေးပြပြီးစူးစမ်းလို့စိတ်များလာတော့စူဘုတ်ဒီရေကန်ရှိရာအနိုင်ပိုင်းတို့ရှောက်သွားရင်မမကန်နေစင်းရအောင်ဟဲ့ဟဲ့ဖနှက်နဲ့မစင်းနဲ့မယုံမသိမလုံးနဲ့ကန်ဆောင်နိုင်မကြက်ဘူးကန်ဆောင်နိုင်ကဘယ်မှာလဲမမဒီနားမှာဘသူမှမတွေ့ပါဘူးမျက်စိနဲ့တော့ဘယ်မြင်ရမလဲစူဘုတ်ရဲ့ကန်ဆောင်နိုင်ကဘယ်လိုမျိုးလဲမမအဲ့ဒီခါညကြမှာအဖွားကိုမေးကြည့်တော့မမကမင်းနားလျာမပြောတတ်ဘူးကဲလာလာပြန်ကြမယ်ညကြီးကစူဘုတ်ပြောမဆိုမှမဖြစ်ခင်အမြန်ခေါ်ကပြန်ရလေသည်မြကြီးငယ်ကလေးကသိထားခဲ့ရသည်မှာအီရေကန်ကိုစောင့်သည်ကန်တော်အရှင်တူရီးသုံးယောက်ရှိသည်ဟုအတော်ပလဲနှင့်အကိုကြီးအကိုလေးတို့ကအီကန်ကိုစောင့်ရှောက်နေကြသည်ဟုဆို၏ထို့ကြောင့်အီကန်တော်ဝိုက်မှာမယုံမသိမလုပ်ရကြပေမြကြီးတို့ရောက်မှာတော့နတ်တော်တော်များများကိုကိုးကွယ်ယုံကြည်ကြလေသည်မိုးခေါင်မီဆိုလျှင်အမေတန်းစီစီမှာဆူတောင်းကြ၏အမေတန်းစီဆိုသည်မှာတကြမင်းသမီးဖြစ်၍မိုးကိုပေးနိုင်သည်ဟုယုံကြည်ကြသည်မိုးများဖို့ဆိုရင်တော့မိုးကောက်ကြော်သားစီမှာဆူတောင်းရ၏ခလင်းများအနေကင်းဖို့အတွက်တော့မန္တလေးစီမှာဆူတောင်းပသကြရလေသည်မြကြီးမှာတော့စူဖို့ထက်စစ်မေးလာသည့်မိကုံးတွေကိုဖြင်းနိုင်စွမ်းမရှိတာတေကြသဖြင့်အဖွားထံသို့သာလွှဲပေးလာရတော့၏ညနေရောက်လင်အဖွား၏ထူဆန်းသောစကားတွေကိုမြကြီးတို့နားထောင်ကြရလေသည်အဖွားပြောသည့်စကားတွေကပုံမြင်သဖွယ်နားထောင်ကောင်းလာသည်တချို့စကားတွေကိုတော့မြကြီးနားမလည်ပါသို့တော်စိတ်ဝင်တစားနားထောင်ဖြစ်ခဲ့သည်လေတော့ငယ်ဤရေအောင်ကနီးချင်းချင်းနောက်ရှိရှိနေတဲ့ကွဒါပေမဲ့အဲ့ဒီရေနဲ့ရှော်ပေါ်လာရင်မြည်ရေနဲ့ရှော်ရတတ်တအောင်ဖြူသေးတာဟိုရှေတုံးကကန်တူးပေးခဲ့တဲ့လူတွေရဲ့တစ္ဆာသမားတွေရှိခဲ့လို့လားတော့မသိဘူးရှေတုံးကဆိုလေတော့ငယ်ကြီးဟာစေဘဝင်နေရေဖြစ်ခဲ့တာပေါ့အဖွားတော့ငငယ်ကဆိုဟိုးပုပ်ပါဘက်ကတွင်းတောင်ရွာတွေဘက်ကဒီကန်ရေကိုလာခတ်ပြီးတည့်သွားကြရတာအာနန္ဒာဖျားဝဲလာရင်လည်းအပြတ်မှာဒီရေကိုရေဘူးတွေနဲ့ထည့်တည့်သွားကြတာပဲဒီရေကိုမျက်စင်းခက်ရင်မျက်စိနာပျောက်သွားကြပြီးတော့ကံရေကနောက်ချစ်ချစ်လေးဖြစ်နေမှတိုင်းရေးပြည်ရေလေးကကောင်းတာမြကြီးနေစူးဖို့မှာအဖွားရေစကားတွေကိုဗစက်အဟောင်းသားဖြင့်နားထောင်နေကြသည်အလုံးစုံတော့နားလည်လာသည်မဟုတ်တိုင်းရေးပြည်ရေဆိုတာနဲ့လည်းအလံဝေး၍နေရလေသည်အဖွားကတော့မြေဘဲတောင်လေးတွေကိုတူနေတတော်တော်ထူရင်စကားဆက်၏တိုင်းရေးပြည်ရေတခုခုဖြစ်ကနေတိုင်းပြည်မငြိမ်မသက်ဖြစ်ခါနေပြီဆိုကံရီကသူ့လိုလိုကြည်လာရောကံရီကြည်လာပြီဆိုအဖွားရဲ့အဖေကောင်းကောင်းနေကြပါကံရီတော့ကြည်နေပြီပြဆိုပြီးသတိပေးနေတော့တာပဲဟိုးရင်ကဥနေဝင်အာနာသိန်းကနေတခါရေကြည်ဘူးတယ်88အရေကင်းဖြစ်ခါနေတခါကြည်တယ်ပထမတခါတော့ကဆိုရင်ရေကြည်ုံနေမကဘူးကံပေါက်သွားသေးတယ်ရှေးတော့ကကံတဲ့ရင်ကံမျက်နှာပြင်အောက်ခံကိုကြွေပြားရခင်ပြီးစင်နေနင်းခဲ့ကြတာဆိုတော့အဲ့ဒီခြေပြားကျွန်ကြပြီးကံပေါက်တာပေါ့ကွယ်အဲ့ဒီချိန်ကလေးကတိုင်းပြည်ကကမောက်ကမပါပဲကွယ်တိုင်းပြည်ဆိုတာဘာကြီးလဲပေါ့ပေါ့အဲ့ဒါကဘာလို့လို့ရလဲဖျားပေါ်မှာဝေယားမောက်မေးထောက်ပြီးနားထောင်နေသောစူဘုတ်ကအဖွားကိုမိကုံထုတ်လိုက်သည်အဖွားကမြေပဲထုနေသည့်တသားတူကလေးနဲ့စူဘုတ်ဤကောင်ကိုဖောက်ဖောက်ထုလိုက်ရင်အဖွားတို့တွေနေတဲ့တိုင်းပြည်ရဲ့အရေးကိစ္စတွေကိုတိုင်းပြည်လို့ခေါ်တယ်ကွယ်စူဘုတ်လေးရဲ့အဖွားတို့နိုင်ငံထဲမှာဖြစ်ပေါ်နေတဲ့အရေးကိစ္စတိုင်းဟာအဖွားတို့အားလုံးနဲ့ဆိုင်နေကိုတိုင်းပြည်တွေကတနေရာမှာမိတော့နေရင်ဒါကိုနဲ့အဝေးစီပဲအနေသာကြီးပဲလို့ထင်ရပေမယ့်တနေ့နေ့ကျရင်အဲ့ဒီမိတော့ရဲ့မိဘအစအနာအကျိုးဆက်ဟာကိုစီတနေ့နေ့နဲ့ရောက်လာတတ်တယ်ကိုနဲ့သက်ဆိုင်လာတတ်တယ်မိကတော့ငယ်သေးလို့အဖွားပြောတာတွေနားလည်မှာမဟုတ်ပါဘူးမြကြီးကအဖွားပြောတာကိုမမေ့နဲ့ကြားလားမြကြီးကနားမလဲတစ်ချက်လေတစ်ချက်နဲ့ပဲခေါင်းညိပြရလေသည်စူဘုတ်ကတော့မျက်လုံးလေးပေကလက်ပေကလက်နဲ့ဘာမှမသိဘူး။မြကြီးတို့စကားဝိုင်းတဲ့ကိုမမငွေ
ဝင်လာပြီဆိုလေနော်ပွဲကပြတ်သွားတတ်သည်မမငွေစိတ်ဝင်စားတာကတစ်မျိုးဖြစ်သည်အဖွားအဖွားဟိုစာကျိုးကြီးကတိတ်ဆိုတာပဲနော်ဘာတဲ့လာချောဖွားစောကြောက်ပေါက်မှာသူမင်းနဲ့သူတဲ့ဒီစာကျိုးအရာဖွားစောရကလူတွေကချောနေလာတယ်ပေါ့မင်းနဲ့ကရွာသူတွေကတော့ရုပ်ဆိုတယ်ပေါ့ဖွားစောရကလူတွေကအဲ့ဒီစကားပုံအာကိုနဲ့ဂုံမောက်ချင်နေကြသလားမသိပါဘူးဒီစကားပုံကိုမှန်ပြစ်မမှန်ပဲနဲ့ငွေဆိုမင်းတဲ့သူရွာသူဆိုပေမဲ့ကြောက်ပေါက်မှလည်းမထူဘူးရုပ်ကလေးလာလဲချောမချောအဟိမမငွေအပြောရဲလာတော့အံ့ဩရှင်ပွဲလာကမြတ်ကြီးထံကရှဲတန်လေးတစ်ချက်ထွက်လာသည်မမငွေကမြတ်ကြီးကိုမျက်စောင်းတစ်ချက်ထိုးကဘာရတာလဲငါပြောတာမဟုတ်လို့လားအဲ့ဒီစကားပုံကိုပြောင်းပြရမယ်ဘယ်လိုပြောင်းမှလဲလာချောမင်းတဲ့သူကြောက်ပေါက်မှသူဖွာစောမြတ်ကြီးကခိကနေကြိတ်ရဲလိုက်မိပြန်သည်စူဖို့ထံမှရေတန်းတဟီထွက်လာကမမငွေစကပုံကနားထောင်လို့လဲမကောင်းဘူးနော်ဟိဟိတိတ်ဆန်ငါခောက်လိုက်ရမမငွေကစူဖို့ကောင်ကိုခောက်ဖို့လက်ရွယ်လိုက်တဲ့ပြင်မြတ်ကြီးကမမငွေလက်ကိုဖမ်းဆွဲထားလိုက်ရင်ခလေးကိုမလုပ်ပါနဲ့မမရဲ့ဟုပြောကတားရသည်စူဖို့ကဇက်ကလေးပူကနေသည်မမငွေကစူဖို့ကိုမျက်စောင်းရွေးရင်ငါ့ကိုလောင်းနေပေါ်ဟုတ်လားကောင်းလေနေ့ကိုအခုချက်ချင်းမျက်ခြေပြန်ပို့လိုက်ရမလားမဖို့ပါနဲ့မမငွေရဲ့အေးမဖို့စီချင်းလာချောင်းမင်းနဲ့သူကြောက်ပေါက်မှာသူဖွာစောလို့ခဏခဏယူနေကြလားစာချိုးဆိုတာရုပ်ပါများရင်နှုတ်ချိုးသွားရောလူရှိရောက်ရင်မြမြပို့ရောဖွာစောရကလူတွေလာရင်သူတို့ရှိမှမြမြယူနေအဲ့ဒါဆိုပြန်မဖို့ကြလားဟုတ်လာချောင်းမင်းနဲ့သူကြောက်ပေါက်မှာသူဖွာစောစူဖို့ကလေးကမမငွေတင်ပေးသလိုတတတရွရွနေလျော်ရရမြချေးတနာမစုံမမငွေကတော့ချိန်နဲ့မစုံဖဖွားကမမငွေကိုကြီးကညီကတော့အလားပါကိစ္စပဲစိတ်ဝင်စားနေတော့တာပဲဟုဆိုသည်။မြကြီးကတော့စူးဖို့ကိုဆိုအနိုင်ကျင့်ကြလာတော့မမငွေကိုကြီးမရချင်တော့ပြီ။ထိုနေ့မှစကစူးဖို့ကလေးသည်မမငွေကိုမြင်တိုင်းထိုစာကျိုးလေးကိုယူသည့်အခါရွာကလူတွေရေမောကြကမြကြီးတို့ငွေတို့တင်ပေးထားတာလားဟေဟုအမေးခံရလေနော်။မြကြီးမှရှက်မဆုံးပြီ။ထိုကြောင့်စူးဖို့ကိုစာကျိုးမကြီးမယူဖို့တားမြစ်ရလေသည်။ဤသို့ဖြတ်တန်းရင်းနှင့်ပင်လက်ပွနေပွင့်သည့်တပူရဲလာမင်းနဲ့သူ၏နွေရများကိုဖြတ်တန်းကုံဆုံးလာခဲ့လေသည်ပုံးချီမှာအရှင်သခင်မှာဒီမှာဝတ်ပါဒီမှာစားပါရွှေချင်းငွေကြီးလည်းယူခဲ့ပါရွှေဦးငွေကိုလည်းမြုပ်ခဲ့ပါကျွဲစုကိုလည်းပေးပါဘွားစုကိုလည်းပေးပါအဖွား၏အတန်ကလေးသည်အိမ်အပြင်အမောင်ထဲမှအဆက်မပြတ်ထွက်ပေါ်လျက်ရှိသည်အချိန်ကည၈နာရီခန့်ရှိခဲ့ပြီဖြစ်သည်လာကသုံးရက်လာမမျက်ခုံးစကလေးမြေရယုံသာဖြစ်ရတပေါင်းလာစံနေရနေညသည်လာရောင်ကင်းကမှောင်မိုက်လျက်ရှိသည်အိမ်အတွင်းမှာမိခွက်အလင်းရောက်တချို့သည်သာအိမ်အပြင်ခြံထဲသို့ခပ်ပြော့ပြော့အလင်းကူနေသည်အမေကအဖွား၏နောက်မှထက်ချက်လိုက်၍ဓမီထိုးထားဖြင့်သာအိမ်ကိုပတ်၍ခြံတွင်းမှရှောင်နေသောအဖွားဤအရေးရောင်ကိုခဝဝမြင်ရခြင်းဖြစ်သည်အဖွားဤလက်တစ်ဖက်မှလည်းငွေဖလားခတ်သည်တည်းလုံးတိုင်ထားသည်ထိုဖလားထဲမှကရမတ်နှင့်နတ်တပြူတွေတွဲပြီးထည့်ထားသည်ထိုအမွေးနဲ့ရဖို့မြကြီးလက်မောင်းတောက်အောင်နတ်တပြူတွဲတာတွဲခဲ့ရသေးသည်အဖွားဤညာလက်မှာတော့ပုံမကြီးပန်းနဲ့ဒေါနာပန်ကတ်တွေကိုကင်ထားသည်အဖွားသည်ဗဇက်ကလည်းတရွရွယူရင်းပန်းကကလေးများကိုအမွေးရီခွက်ထဲသို့နှစ်လျက်အိမ်ဘက်လေကိုပတ်ဖြန်းထားသည်။ညာကမှောင်မဲနေကအမေထိုးပြသည့်ဓမီရောင်အလင်းရအောင်မှာဖြာကနေဖြာကနေဖြစ်သွားသည့်အမွေးရီတွေကိုမြင်ရသည်။ပန်းကကလေးတွေလှုပ်ရမ်းသွားတာကိုမြင်ရသည်။ဤညာကပုံမကြီးအရှင်ပါပြေဖျက်ရသည့်ညာပင်ဖြစ်လေသည်။ထိုညာမှာမြကြီးတို့တိုင်သားလုံးစကားချက်ချင်းမပြောကြ။ငင်းငင်းဆစ်ဆစ်ပင်နေကြသည်။တပေါင်းလာစံနေရနေဒီလူညာမှာအရှင်မကိုအိမ်သို့ပင့်ဖိတ်ထားသဖြင့်အရှင်မကိုရိုသေလေးသာသောအဖြစ်တိတ်ဆိတ်စွာနေကြရသည်။မြကြီးတို့ကနှစ်စဉ်ပူဇော်ပါသနေကြမို့ရိုးနေပြီဖြစ်တော်လဲ။စူဖို့ကတော့မျက်လုံးလေးအပြူသားဖြစ်သောအဖွားကိုလှမ်းကြည့်နေရင်မြကြီးကိုမိုးကြီးကမမဖဖွားကဘာလုပ်နေရလဲ။ပုံမကြီးအရှင်မကိုပင့်ဖိတ်နေရပါ။ပင့်ဖိတ်တယ်ဆိုတာကဘာလဲ။ခေါ်တာကိုပြောတာပေါ့။ပုံမကြီးအရှင်မဆိုတာကရောပုံးမကြီးအရှင်မဆိုတာတင်းနဲ့ထွတ်တော်အောင်ကူညီပေးတဲ့နတ်ကူပြောတာမမတို့ရွာမှာနှစ်တိုင်းဒီလိုပဲပင့်ဖိတ်ပူဇော်နေကြတာအခု तू ရောက်ပြီလားအင်းရောက်ပြီဘယ်မှလဲမတွေ့ပါလားစူဘုတ်ကခေါင်းလေးချလေကအိမ်ထဲအနံလှမ်းကြည့်ရင်းလိုက်သည်မြကြီးကရင်ရင်ဖြေရ၏
နတ်ဆိုတော့မမြင်ရဘူးပေါ့စူဘိုရဲ့စူဘိုကခေါင်းတစ်ချက်ကုပ်လိုက်သည်သူနားလဲပေါ်မရပြီပုံရင်ကျအရှင်မလန့်သွားပြီတိတ်တိတ်နေကြနော်အိမ်ကိုတပတ်ပတ်ခါပင်းဖိတ်ပြီးသွားပြီဖြစ်၍အဖွားကအိမ်မော်သူတက်လာရင်ညချေးတို့ဘက်သို့လှမ်းကြည့်ရင်တတိပေးလိုက်သည်ညချေးက